ပြောတာအဲ့တော့ဟိုချောကလက်တွေပါရေးဆိုတာလေလုံးတွေပါနေတော့ပတ်စံကုန်ပါတယ်အဲ့ဒီပေါ်တော့အဓိကပတ်စံရှိလိုက်နေကြမှာချစ်သူညာနေဆိုတာဟိုတော့ဟိုဖြတ်တန်းကြည့်အောင်ပဲဘောနော်လက်တလုံးမှာတော့အလုပ်တွေလုပ်ပြီးတော့ဖြတ်တန်းပါပါနေကတော့အချစ်ဆိုတာမဆန်နေမလို့ပါဘူးညစ်တာတရားနဲ့ပေးဆက်တာတစ္ဆာတရားနဲ့ချစ်တာနားလည်မှုနဲ့ဟိုဘောနော်နေတာဘောနော်ဒါမျိုးတွေကမှဟိုချစ်ကြတာလေအဲ့တော
ตีก็สั่งลูกลูกตาถ้าเราไปปาเลยนี่ลูกหน้าละไงก็ร้องไห้แม่ไม่ตีมันละอู้ให้ย่าเสียดีก็เจียวหน้าเราตัวลูกเจ้าก็สู้เราลูกหน้ามาไม่ละภาษาชีตเทมาเลยมาอู้เลยเสียงว่าเลยไงร้องไห้ไม่รู้เสียงไม่ได้ขาดใจเจ้าชีก็เพี้ยนเนี่ยเพื่อใจมาเลยนึกว่าเลยพามาจูว่าเลยมาสาวก็เลยไม่เป็นไปไหนเลยก็ว่าเสียงเราตัวนี้ช่วยใจมาเลยตัวนี้สาวไม่ต้องมือตัวก็ว่าเสียงช่วยใจในสิ่งเลี้ยงชีดแต่แม่ก็ที่ในทางเนี่ยจะเราเล
ละซะก็อาจารย์ปริตัตฤชีเลยอะแล้วบายพี่ๆโหปริตัตฤชิดะปုံสันမျိုးป่ะเนาะตะแกเรียนเลยซัพพลายพี่ปုံสันမျိုးนี่เลยเอาขึ้นน่ะป่ะอะแล้วซ้ําเหมือนสนน่ะดางวยอ่ะกองมาเลยซัพพลายสรว่าเรียนพี่โหนางยาคีทวาดาพี่ๆอะคือสรุปว่าไอ้ชิดโตยังอาจารย์ยังชุบกองเนี่ยยังปิติพี่อ่ะเลยป่ะเนาะไอ้อะไรမျိုးนี่ป่ะだแม้ดาတော့ဟိုလို့ရောမလဲကန်ကန်ကြီးချင်းပေါ့နော်အဲအဲ့လိုမျိုးလေးဆိုတော့လေဟိုသူများကြီးတော့အားကြရတယ်ကိုကတော့ကိုဘွားလေးရာဒါနှစ်ယောက်ကဘွားသမားဆိုတော့ကြိုးစားနေရတဲ့အချိန်ပေါ့နော်အဲ့တော့ပတ်စံနေရေးဆိုပြီးတော့မှဟိုချစ်သူများနေ surprise ဆိုလို့ရှိရင်အဲ့တို့အင်္ဂလန်မှာဘောလုံးသားကြည့်မယ်လေသူဘောလုံးကကြိုက်တယ်ဆိုတော့သူနဲ့ကုန်နဲ့ကိုကမန်ယူသူကအာဆင်နယ်ဆိုတော့နှစ်ယောက်အဲ့လိုပွဲကြိုက်သွားကြည့်မယ်ပေါ့နော်သူတို့ဖြည့်စည်းပေးမှာပေါ့ကိုကအဲ့လိုမျိုးပေါ့ဒါပေါ့ချစ်တာဟုတ်အာအဲ့ချစ်ကစရင်ကောင်းတယ်ပုံမှန်လည်းရှိတယ်မအေအိုရန်တော်မူထားတာမိဘတအရှိမရှိရတာသမီးလေးဘယ်တော့တော့ခမရဘူးအာရှိရပေါ့အဲ့ချစ်ကိုချက်မဲ့လို့ရှိမယ်ဆိုတော့လေထိန်သားပြီးသားပြီးတော့တမို့ထားမှာအဲ့ချစ်ကလင်ကောင်းတောင်းရမှာဘာလို့ဆိုတော့ဟိုဖခင်တရားလေးလို့ပြောသူစိတ်ရင်းဝါလေလေသူအောင်မြင်တာလေမာနမရှိဘူးဖွင့်လင်းတယ်ရိုးသားတယ်အဲ့တော့သူခုလိုမျိုးချော့ချော့လေးငငယ်လေးပတ်ဆက်ရှိရှိနဲ့တမို့ထားတယ်လေတစ္ဆာရှိလေးနဲ့ဟိုအနောက်ကပဲရီမျိုးစင်ရလူမျိုးဟာကြီးလေအဲ့အဲ့မှာအဲ့လိုမျိုးလေးဟဲအရင်ကရိုမက်တစ်စ်ပဲသိလားကျင်းနူးစရာလေးပေါ့နော်ဘယ်ပြောကမျက်နှာယူပြောင်းနေရပဲပြီးလို့ရှိရင်မျက်နှာကပါစက်ကပြဲသေးတယ်ရီရသေးရကွာအဲ့ဒါဆိုကိုကလေရင်အားပါဆိုတော့လေအရင်သဘောကျပြီးတော့ပြည့်သေးရမသေးကြရနေနော်အရင်အားကြတယ်ကန်ကောင်းပါပါဘယ်ပြောစရာမလိုအောင်ကန်ကောင်းပါအဲ့ချက်ကအရင်စိတ်ထားကောင်းတယ်မိဘကိုတိတိတိတကြောင်မလို့သူ့ဘဝလေးကလှမှာအာသူ့ရောက်ကြတယ်သူ့တမိုးထားပြီးချက်မှာအဲ့တော့ယုံလဲယုံကြည်တယ်မျော်လဲမျော်လဲသူ့ရဲ့မေတ္တာတွေတစ္ဆာတရားတွေအချစ်တင်နေတယ်ပြည့်နေပါပြီလို့ဒါမှဟိုမစင်စားပါနဲ့လို့ချောကလက်လည်းမကြည့်ပါနဲ့လက်ဆောင်လည်းမပေးပါနဲ့လို့ကိုမိသားသူပဲကိုအစင်ပြောင်းတဏ္ဍာလုံးပတ်မိုးပါပေါ့နော်အဲပြီးရပတ်စံနေစုကြမယ်ဘဝကို2ရက်ဖြစ်ဆက်ဖို့တော့ကိုကြိုးစားကြမယ်ပေါ့နော်အားလည်းမငယ်ပါနဲ့တရားတွေဖြစ်နေလို့လဲချိန်တိုင်းတော့ဖြစ်လာမှာပေါ့ဟောကြိုးစားရမှာပေါ့ဟောမမဟာရင်ကြက်အသက်ကြီးပြီသူများနေကြလို့ရှိရင်အဲတာကဲတော့နေမှာလားမသိဘူးသူရောင်မှာရှင်းနေရှိမှာပေါ့နော်ရှင်းလဲသူ့ကိုကြိုးခိုင်းမှာဦးကိုပဲကြိုးချင်တယ်အဲ့လို့ဆိုကိုကောင်လေးကလေဟိုအတိုင်းဝိုင်းချမ်းသာတယ်မဟုတ်ဘူးလေအဲ့ဆိုမယူရပါဘူးဟိုကို့မှာရှိနေတာကိုပေးချင်ကြိုးချင်တာပါဒါပေမဲ့ तू ကလည်းပြောပါရဲ့ तू ရှိချက်ခါကြရင်တော့မအတွက်ဖြည့်သေးပေးချင်တယ်ဆိုတာလေးပေါ့နော်ပြောတယ်အဲ့တို့လည်းဆင်မကောင်းပါဘူးအဲ့လိုမျိုးချစ်သူများနေဆိုပြီးတော့ပတ်စံနေလိုက်ပြီးစုပြီးတော့စူးစမ်းမနေပါနဲ့လို့ပရိသတ်တွေကတော့ဟိုဘေဘီချစ်တဲ့ဆိုတော့ချောကလက်ကျွေးရပါလေလို့အစစ်တက်လည်းစားမယ်လေဘာလို့ဆိုဖြစ်တဲ့ကျွေးတာကိုအဲ့လိုမျိုးပါဟုတ်ဟုတ်